ရောက်တိုင်းဒေသကြီးဖြာပုံခရိုင်ဒီရဲမျိုးနယ်၌ပြည်သူများဘေးရန်နဲ့ကင်းရေးစီရည်ပြီနှစ်စဉ်ချင်းမှပြုလုပ်မည်ဖြစ်သည့်26ကြိမ်မြောက်နှစ်ကြိမ်ရှိစုခရိုင်များလှည့်လည်ပူဇော်ခံဝဲအားစီကားတိုက်မိုက်စွာကျင်းပပြုလုပ်ခဲ့သည့်လုပ်ငန်းများနှင့်ပတ်သက်ပြီးစုတောင်းပြေဆုံးစိုက်ရည်ုံစီတော်မြတ်ကြီးဂေါဘကအဖွဲ့တော်ဝင်စုတူကယခုလိုပဲမူတည်တာစကားပြောကြားထားပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါဒီနေ့ကတော့ဒီရဲမျိုးရဲ့ပြုတ်ကျက်တည်ဆောင်ဖြစ်တဲ့စုတော်ပြည့်စုံကျေးဇူးမြတ်ကြီးဗုဒ္ဓဘုရားပွဲတော်ကျင်းပခဲ့နေတွင်နေမြတ်ဖြစ်ပါတယ်ဗုဒ္ဓဘုရားပွဲတော်ကျင်းပတဲ့နေရာမှာလဲကျွန်တော်တို့နှစ်ကျိတ်စုဖျားများဟာဖြင့်မြို့ပေါ်ရက်ွက်နိဗ္ဗာန်ဝင်ခြင်းကြည့်ရများကိုလက်လဲအပူဇော်ခံရဟာဖြင့်ဒီနေ့မှာတော့26ကြိမ်မြောက်ဆောင်ရွက်တဲ့ပွဲတော်ဖြစ်ပါတယ်ခင်ဗျာဒီနေ့ညနေမှာကျွန်တော်တို့ဒါဒီလိုမြတ်ကြီးကနေပြီးတော့ကြောချက်ညောင်းတယ်ပင်စတဲ့ကြီးရောမြောက်ဖြတ်တန်းပြီးတော့ဒေဒီရဲမျိုးဗိုလ်ချုပ်လန်းအတိုင်းတို့တဲ့ကိုပတ်ပြီးတော့ကျွန်တော်အပူဇော်ခံကြောက်မှာဖြစ်ပါတယ်အပူဇော်ခံကြောက်တဲ့နေရာမှာလဲမျိုးနေအေးချမ်းသာရဲရဲကိုရည်ရွယ်ပြီးတော့အရေးတရားတွေများကိုဆရာတော်များမှမျိုးပွားပူဇော်သွားကြမှာဖြစ်ပါတယ်ခင်ဗျာအားလုံးပဲပင့်ဆောင်ရေးအဖွဲ့29ဘွေကနေပြီးတော့တကြိတ်စုစုဘွေများကိုစီကားတိုက်မြိုက်သွားပြင်းလက်လဲအပူဇော်ခံတဲ့နေရာမှာလဲဤသူပြည်သားများမျိုးနယ်သူမျိုးနယ်သားများကအာပါတယကြည်ညိုပူဇော်ကြမှာဖြစ်ပါတယ်ဆိုကြောင်းပြောကြလို့ပါတယ်။ဒါနဲ့စင်ထာဝရဆောင်ရွက်ခဲ့တဲ့ပွဲတော်ဖြစ်ပါတယ်ခင်ဗျာ။အဆိုပါနှစ်ကြိမ်စုဖရာများလှည့်လည်ပူဇော်ပွဲကိုနှစ်စဉ်တရင်ကျိုလပစ်ကျော်တရက်နေ့ညနေပိုင်းတွင်မြို့ပေါ်ရက်ွက်ကျေးရွာများသို့ပင့်ဆောင်ပူဇော်ထားသည့်အဖွဲ့အစည်းတီးကစီတန်းလှည့်လည်၍အပူဇော်ခံလျက်ရှိရာပြည်သူများအလှရှင်များကအလှငွေများနှင့်သူဝယ်ပစ္စည်းများစက္ကပ်လောင်းရည်ရစီကြောင်းသိရပါတယ်ဒီသတင်းကိုဒီရက်ပြန်ဆက်ကပြပို့ထားတာဖြစ်ပါတယ်ခင်ဗျာ